Hello, babe. Minglaba, general classic, authentic clothing shop ka nibido, chuso like no. General simaga no, the boss t-shirt bono. General the nete ko bono, nete ko ma boss t-shirt ko, general make se ko pare. Lower special sina bono, general young ragaro, the thing on a puro bono. Authentic the low boss t-shirt ko, the thing on a puro na yama pepa no, general. Design the mia shiba no, saigaro, small ka nibido. 2x 3x တီးရတဲ့ site ဖြစ်ပါတယ်เนาะကျွန်တော်မှာအခုဒီမှာပိုင်ထားတာကအစားပေါ့เนาะဒီမှာဆိုလို့ရှိရင်အများကြီးပဲ design ပေါ့เนาะပြီးတော့ရှိကျွန်တော်တို့မှာဒီမှာဂျိတ်မှာလည်းဒီလိုဖြင်းပြီးသားလည်းရှိပါတယ်เนาะကျွန်တော်ပြပြပါမယ်ဒီမှာเนาะလောက special mic ပါတဲ့ design ပေါ့เนาะလောက special mic ပါတဲ့ design တွေအသေးရောက်ထတာရှိပါတယ်ပြီးလို့ရှိရင် design တွေများပါတယ်เนาะရွေးချက်လို့ရတဲ့ design တွေအများကြီးရှိပါတယ်เนาะအများကြီးရှိပါတယ်ဒီမှာเนาะပြပြလိုက်ပါတယ်တထေကိုမှတသိန်းခဏတောင်း9တောင်ပေါ့နော်တထေကိုမှတသိန်းခဏတောင်းနဲ့9တောင်ဖြစ်ပါတယ်ဒီမှာနော်ဒါဆိုလို့ရှိရင်အပြင် policy ဆိုလို့ရှိရင်ပေါ့နော်3သိန်း4သိန်း4သိန်းခွဲဝန်းကျင်ရှိတဲ့ဟာပေါ့နော်ကျွန်တော်တို့စီကပေါ့နော်ဒီစည်းနဲ့ရပါမယ်နော်တသိန်းခဏတောင်း9တောင်နဲ့ရမှာဖြစ်ပါနော်တသိန်းခဏတောင်း9တောင်ဖြစ်ပါတယ်နော်အရင်ကတင်ပါတယ်နော်အရင်ကတင်ပါတယ်ကျွန်တော်တို့ကတော့ရန်ကုန်ကဖြစ်ပါနော်ရန်ကုန်ကပါတိုင်း city ပေါ့နော်3လွှာမှာရှိပါတယ်ကျွန်တော်ဆိုင်ကတော့3လွှာမှာရှိပါတယ်နော်ကျွန်တော်တို့ဒီ Viber ကနေပြီးတော့10ပေါ့နော်ပြီးလို့ရှိရင် Page CB ပြီးလို့ရှိရင် Phone ဆက်ပြီးတော့ပေါ့နော်မြင်မြင်လို့ရပါတယ်ပြီးလို့ရှိရင်ဒီမှာနော်လောကအသေးရောက်တဲ့ထိပ်ကပေါ့နော် design လာတော်တော်လာတာနော် design တော်တော်လာပါတယ်နော်ဒီမှာကျွန်တော်ပြပြပါတယ်အစအဆုံးပေါ့နော်ဒီဗီဒီယိုကိုကြည့်ပြီးပါဦးနော်ဘာလဲဆိုတော့ဒီမှာ design တွေများလို့ပေါ့နော် design တွေအများကြီးရှိပါလို့နော်ဒီမှာနော်ဒါဆိုလို့ရှိရင်လောက special mic တစ်ထိပ်ကပေါ့နော်လောက special mic တစ်ထိပ်ကဖြစ်ပါတယ်ဒီမှာနော်တော့ရှယ်ထားတယ်ဖြစ်ပါတော့เนาะအခုကျွန်တော်ဝယ်ထားတဲ့ design ပေါ့เนาะဒီမှာဒါကတော့ net ပြားလေးပေါ့เนาะ net ပြားဆိုလို့ရှိရင်ဒီ design တွေကလေးရပါမယ်เนาะဒီမှာအခုကျွန်တော်ဝယ်ထားတဲ့ design ပေါ့เนาะဒီမှာ share မိုက်ပါတယ်เนาะဒီ net ပြားအစိုးရလည်းရပါမယ်ဒီအ net တွေကလည်းရပါမယ်เนาะအ net တွေကလည်းရပါမယ်ဟောเนาะဒီလိုရှိရင်ဒါကတော့စင်စီရောင်ပေါ့เนาะစင်စီရောင်တွေကလည်းရမှာဖြစ်ပါတယ်เนาะအများကြီးပဲအခုကျွန်တော်ဝယ်ထားတဲ့ design ပေါ့เนาะကျွန်တော်ဝယ်ထားတဲ့ design တွေကလည်းရပါမယ်size ကတော့ small medium large size X 2X 3X ပေါင်း200ကျော်250တိပေါ့နော်250တိပေါ်လေးရတဲ့ size design ရှိပါမယ်။ဟိုဒီမှာလည်းရှိပါမယ်နော်ဒီမှာကျွန်တော်ပြပြပါရအောင်။ဒါလည်းကျွန်တော်ပြပြလိုက်ပါမယ်။တစ်ထည်စင်းပေါ့နော်။ဒါဆိုလို့ရှိရင် design တော်တော်ကိုလာပါတယ်တော်တော်ကိုလာပါတယ်နော် design ဆိုလို့ရှိရင်လာပါတယ်ဒီမှာဒါဆိုလို့ရှိရင်တော်တော်ကိုလာပါတယ်နော်တော်တော်ကိုလာပါတယ်နော်တထေကိုမှတသိန်း9,900ပေါ့နော်တသိန်း9,900ရမှာဖြစ်ပါနော်တသိန်း9,900ရမှာဖြစ်ပါတယ်ဒီမှာနော်တသိန်း9,900ပါလုံးဝ special ဈေးပေါ့နော် special ဈေးနဲ့ရမှာဖြစ်ပါတယ်တသိန်း9,900ပါ special ဈေးနဲ့ရပါမယ်နော် special ဈေးဆိုတာလုံးဝတင်ပါတယ်နော်လုံးဝတင်ပါတယ်ဒီမှာဒီ logo အသေးကလေးရပါမယ်နော် logo အသေးဆိုလို့ရှိရင်ရပါမယ်နော်logo အသေးဒီလိုနော်ဒါလေးရပါမယ်ကျွန်တော်စီမရပါတယ်ဒီမှာနော်ဒါအဖြူရောင်ဆိုလို့ရှိရင်လုံးဝလှပါတယ်နော်ဒီမှာအဖြူရောင်ထိပ်ကပေါ့နော်ဒါလီမောင်ရောင်ထိပ်ကလေးရပါမယ်အသေးစိတ်ကတော့ base စီပြီးသားမှာပြီးလို့ရှိရင်ပေါ့နော်ကျွန်တော်တို့ပြပြပါမယ် design ပေါ့နော်ရှင်းပြီးတော့ပြပြလိုက်ရပါတယ်ဒါဆိုလို့ရှိရင်လုံးဝ special mic တယ်နော်လုံးဝ special mic ပါတယ်ဒီမှာနော် special mic တဲ့အထိပ်ကပေါ့နော်ဒါလေးရပါမယ်ဒီမှာနော် design တွေတော်တော်ရှိပါတယ်နော်ပြပြပါတယ်ဒီမှာနော်ဒီမှာနော်ပြပြလိုက်ပါတယ်ဒီမှာနော်ဒီဒါအနီအောင်ထိရလေးရပါမယ်ဒီလိုရှိဟိုကိုထိကပေါ့နော်တစ်ထည်ပါပါပဲနော်ဟိုကိုထိကဆိုလို့ရှိရင်တစ်ထည်ပါပါတယ်ပေါ့နော်ဒီဟိုကိုရေဒီ logo နဲ့ပေါ့နော်ဒီလိုရှိဒီထိကလေးရပါမယ်နော်ကျွန်တော်နိုင်တလို့ပေါ့နော်ပြပြလိုက်ပါတယ်အသေးစိတ်ကတော့ကျွန်တော်တို့ base CB ရေကျွန်တော်တို့ဒီ Viber ကနေပြီးတော့10ပေါ့နော်မာယူအပ်ပြီးလို့ရတယ်လို့ပေါ့နော်ဆိုင်ပေါ်လာပြီးတော့လေလာကြည့်လို့ရပါတယ်နော်ကျွန်တော်တို့ဒီဆိုင်ကတော့ရန်ကုန်မှာပါတိုင်း city ဖြစ်ပါတယ်နော်တိုင်း city 3မှာပါပေါ့နော်တိုင်း city 3မှာဖြစ်ပါတယ်နော်ဒီမှာကျွန်တော်နောက်ဆုံးပြပြလိုက်ပါတယ်နော်ဒီမှာဒါဆိုလို့တော်တော်သားပါနော်တော်တော်သားတဲ့ကပါပါတယ်ဒီမှာတော့အရှင်မပါတယ်ဒီတိကလေးရပါမယ်နော်ဒီမှာဒါလေးရပါမယ် logo အသေးပေါ့နော်ဒါကတော့ logo အသေးဖြစ်ပါတယ် logo အသေးကဆိုလို့ရှိရင်ရပါမယ်နော်ခေအောင်ပြလိုက်ရပါမယ်နော်ပြပြလိုက်ပါတယ်နော်
အဲ့ဒါဆိုရင်အားလုံးကိုကျေးဇူးများတင်ပါတယ်